ပရိသတ်ကြီးဒီကနေ့ကျမတို့နားဆင်ခန်းစားကြမယ့်ဇာတ်လမ်းကတော့ရိုးရိုးလေးအစပြုပြီးမယုံနိုင်စရာကောင်းတဲ့အချိန်ခီးသွားခြင်းစွမ်းအားနဲ့ကိုအများကြီးဖန်တီးကအဖွဲပြီးဓမြတိုက်ဖို့ကြိုးစားခဲ့တဲ့လူငယ်တယောက်ကြောင့်စိတ်လှုပ်ရှားပွဲဇာတ်လမ်းလေးတစ်ပုဒ်ပဲဖြစ်ပါတယ်။ဇာတ်လမ်းကိုအတူတူနားဆင်ကြည့်ကြရအောင်။ဇာတ်လမ်းအစမှာတော့ဂျွန်းဆိုတဲ့လူငယ်တဦးဟာနယူးဇီလန်မြို့လေးတစ်မြို့မှာဒေသခံလူမိုက်ကောင်းဆောင်ရှန်တန်အတွက်လုံခြုံရေးကြီးတွေလိုက်လံကောက်ခံနေသူဖြစ်ပါတယ်။ဒီနေ့မှာဂျွန်းဟာသူ့တငယ်ချင်းဂတ်နဲ့တွေ့ပြီးသူတို့ရဲ့အလုပ်အကြောင်းပြောဖြစ်ခဲ့ပါတယ်။ဂျွန်ဟာအမဖြစ်သူခဲလီစီကနေဘုံဖောက်ခွဲရေးဝစ်ဆောင်တွေကိုစိတ်ဝင်စားခဲ့ပေမဲ့ရှန်တန်ကတော့ဂျွန်ကိုခေါ်ထုတ်သွားပြီးတရုတ်မာဖီးယားတွေဟာမြို့ထဲမှာအခြေစိုက်ဖို့ကြိုးစားနေရကြောင်းသူတို့ရဲ့ငွေတွေကိုကြားဖြတ်ခိုးယူဖို့ဂျွန်နဲ့ဂတ်ကိုအမိန့်ပေးခဲ့ပါတယ်။ညပိုင်းဘိုးလင်းကလပ်မှာအရက်တောက်နေအောင်ဂတ်ကရှန်တန်ရဲ့ငွေတွေကိုသူတို့ကိုယ်တိုင်ခိုးယူဖို့အကြံပေးခဲ့ပေမဲ့ဂျွန်ကရှန်တန်ကိုကြောက်တဲ့အတွက်ငြင်းဆန်ခဲ့ပါတယ်။ဒါပေမဲ့နောက်ပိုင်းသူ့မိဘတွေရဲ့ကူရှိမှာအရက်တောက်ရင်ကယ်လီနဲ့ဆုံတော့ကယ်လီကမင်းရကိုပိုင်အဖွဲ့အစည်းထောက်ကျင်တော့ရရင်စိတ်မွေးရလိမ့်မယ်လို့တတိပေးလိုက်ပါတယ်။နေစရာအိမ်မရှိတော့တဲ့ဂျွန်ဟာနောက်ဆုံးမှာရရင်နဲ့ဆုံးဖြတ်ချက်ချပြီးဂတ်ကိုဖုန်းခေါ်ကဓမြတိုက်ဖို့သဘောတူလိုက်ပါတယ်။ရှေးဟောင်းပြည်စည်းဆိုင်ရောက်တော့ဝတ်ဆိုတဲ့ဆိုင်ရှင်တူဟာကားပိတ်တာရအဟောင်းတစ်ခုကိုတည်လာတာကိုတွေ့လိုက်ရပြီးအဲ့ဒီထဲမှာငွေတွေရှိမယ်လို့ယူဆခဲ့ပါတယ်။သူတို့နှစ်ဦးဟာမျက်နှာဖုံးတွေဝေပြီးဆိုင်တဲဝင်ကတာယာရိကငွေတွေအားလုံးကိုယူခဲ့ကြပါတယ်။အဲ့ဒီချိန်မှာဂျွန်ဟာကယ်လီအတွက်လက်ဆောင်ဖြစ်လက်ကတစ်ခုကိုပါယူဆောင်ခဲ့ပါသေးတယ်။တိုင်ရှင်ဘက်ကတော့ဒီလက်ကောက်ကိုမသုံးပြီးဖို့သုံးရင်ဒဲမွန်တကောင်လာလိမ့်မယ်လို့သတိပေးခဲ့ပေမဲ့ဂျွန်ကလစ်လူရှုခဲ့ပါတယ်။ခိုးယူပြီးရဲ့နောက်သူတို့တောရဲကလျှို့ဝှက်နေရာကိုရောက်တဲ့အခါဂျွန်ကိုလူနှစ်ဦးကခုံအုပ်ဖမ်းဆီးလိုက်ပြီးငွေအိတ်ကိုရှန်တန်လက်ထဲလွှဲပေးလိုက်ပါတယ်။ဟုတ်ပါတယ်ဂတ်ဟာဂျွန်ကိုတစ္ဆာဖောက်ကြရဖြစ်ပါတယ်။ရှန်တန်ကဂျွန်ရဲ့အိတ်ကပ်ကိုစစ်စင်းရိပ်လက်ကောက်ကိုတွေ့တဲ့အခါမိမဆန်တယ်လို့လှောင်ပြောင်ပြီးဂျွန်ရဲ့လက်မှာဝစ်ပေးလိုက်ပါတယ်။ရှန်တန်ကဂတ်ကိုဂျွန်ကိုတက်ခိုင်းခဲ့ပေမဲ့ဂတ်မှာတတိမရှိခဲ့ပါဘူး။ဒမိတ်ဆိုတဲ့လူမိုက်တအုပ်ကဝင်ရောက်လှုပ်ဆောင်တဲ့အခါတနက်ကြီးစံဟာနောက်ပြန်လှည့်သွားပြီးအခြားလူမိုက်တယ်ရီကိုထိမှန်သွားခဲ့ပါတယ်။အဲဒီချိန်မှာဂတ်ဟာကြီးစံမရှိတော့တာကိုအခွင့်ကောင်းယူပြီးဂျွန်ဟာထွက်ပြေးလွတ်မြောက်ခဲ့ပါတယ်။ဂျွန်ဟာစွန့်ပစ်ထားတဲ့ကုန်တစ်တာအိတ်ထဲမှာပုံအောင်နေတော့သူ့ဝစ်ထားတဲ့လက်ကောက်မှာထူးဆန်းတဲ့ခလုတ်တစ်ခုကိုတွေ့လိုက်ရပါတယ်။ရုတ်တရက်အတန်တစ်ခုကြားလိုက်ရပြီးဂျွန်ကခလုတ်ကိုနှိပ်လိုက်တဲ့အခါသူဟာအချိန်9မိနစ်ခန့်နောက်ပြန်ရောက်သွားခဲ့ပါတယ်။နောက်ပြန်ရောက်တဲ့ဂျွန်ဟာမူလဂျွန်ကိုတွေ့လိုက်ရပြီးသူတို့နှစ်ဦးဟာနောက်ပြန်အချိန်ကနေလွတ်မြောက်ခဲ့ပါတယ်။အချိန်နောက်ပြန်ခီးကြဂျွန်ဟာသူထွက်ပြေးခဲ့တဲ့ကုန်တစ်တာအိမ်ထဲမှာပုံအောင်နေတဲ့သူ့ရဲ့ပုံတူပွားဂျွန်ကိုတွေ့လိုက်ရပြီးခလုတ်ကိုပဲချိန်နှိပ်ရမယ်ဆိုတာမင်းသိလိမ့်မယ်လို့ပြောပြခဲ့ပါတယ်။ခဏကြာမှကယ်လီကဂျွန်ကိုရှာတွေ့ပြီးရှန်တန်ရဲ့အဖွဲကသူ့ကိုတတ်ဖို့ရှာနေကြောင်းတတိပေးခဲ့ပါတယ်။ကယ်လီကငွေတွေကိုပြန်ယူဖို့တိုက်တွန်းခဲ့ပေမဲ့ဂျွန်ကငြင်းပယ်ခဲ့ပါတယ်။အဲဒီချိန်မှာဝက်ကတနက်နဲ့ချိန်ချောက်ပြီးငွေတွေကိုပြန်ရဖို့လက်ကောက်ကိုသုံးခိုင်းခဲ့ပြီးမသုံးရင်ကယ်လီကိုတတ်မယ်လို့ချိန်ချောက်ခဲ့ပါတယ်။ဂျွန်ဟာခလုတ်ကိုနောက်တစ်ချိန်နှိပ်ပြီး9မိနစ်ခန့်နောက်ပြန်သွားခဲ့ပြန်ပါတယ်။အချိန်နောက်ပြန်ခီးသွားတဲ့ဂျွန်ဟာကုန်တစ်တာအိမ်ထဲကသူ့ရဲ့အခြားပုံတူပေါင်းတွေကိုအဝေးကနေကြည့်နေခဲ့ပါတယ်။နောက်ထပ်ဂျွန်တူဦးရောက်လာပြီးခလုတ်ကိုတယောက်တည်းထပ်မနှိပ်ဖို့တားဆီးခဲ့ပါတယ်။သူတို့နှစ်ဦးဟာတငယ်ချင်းဖြစ်တဲ့ဂျေစင်ကီတာကိုင်းတဲ့သူစီသွားပြီးအကူအညီတောင်းခဲ့ကြပါတယ်။ဂျေကလက်ကောက်ကိုကြည့်ပြီးတုတ်ဆိုတဲ့ဒီမွန်အကြောင်းရှင်းပြခဲ့ပါတယ်။ဒီမွန်ဟာအရာအလုံးကိုစားတောက်ပြီးနောက်ကိုပါပြန်စားတဲ့ဒီမွန်ဖြစ်ပြီးအချိန်ကြီးသွားရင်ကိုပြန်တွေ့ရင်ဒီမွန်ကလာတက်လိုက်မယ်ဆိုရဲရှီဟောင်းတနာရီကိုပြောပြခဲ့ပါတယ်။ဒီလိုနဲ့ဂျိုအများကြီးပေါင်းပြီးရှန်တန်စီကိုသွားရင်အသက်ခံရမှာတေချာတာကြောင့်သူတို့ဟာဘန်ဓမြတိုက်ဖို့ဆုံးဖြတ်လိုက်ပါတယ်။ကစားစရာတနက်တွေကိုအနက်ရောင်ဆေးတုပ်ပြီးဘန်ကိုဝင်ရောက်စီးနင်းခဲ့ပါတယ်။ဒါပေမဲ့လက်နက်ကန်အမျိုးသမီးတို့ကပုံတူဝါဂျွန်ကိုပြစ်ချလိုက်တဲ့အခါကျန်တဲ့ဂျွန်ဟာထွက်ပြေးပြီးအိမ်သားထဲမှာခလုတ်ကိုထပ်နှိပ်ခဲ့ပြန်ပါတယ်။နောက်တစ်ချိန်နောက်ပြန်ရောက်လာတဲ့အခါတခြားဂျွန်တွေနဲ့မတွေ့မိအောင်ရှောင်တိန်ခဲ့ပြီးသူတို့ဟာဘန်ဒေးကလက်နက်ကန်အမျိုးသမီးရဲ့တနက်ကိုအိမ်ထဲကနေခိုးယူခဲ့ပါတယ်။နောက်ထပ်ဂျွန်နှစ်ဦးဟာဘန်ထဲဝင်ပြီးငွေတောင်းခဲ့ပြီးမိတ်ဘန်ကြီးမကစီမံခန့်ခွဲသူကိုခေါ်ထုတ်လိုက်တဲ့အခါသူတို့ဟာတစ်တာတစ်လုံးရလာခဲ့ပါတယ်။တစ်တာကိုဖွင့်ကြည့်တဲ့အခါဒေါ်လာ$38လောက်သာပါတာကိုတွေ့လိုက်ရပြီးစီးတုပ်ထားတဲ့ဘုံတစ်လုံးပောက်ကွဲကသူတို့မျက်နှာကိုစေးရီစင်ကုန်မောင်းရီဒီလိုဖြစ်ပျက်တွေကြောင့်ဂျွန်တွေဟာရှန်တန်ရဲ့ကလပ်မှာထိုင်ပြီးဘလို့အကြိမ်ကြိမ်ဓမြတိုက်နိုင်မလဲဆိုတာဆွေးနွေးခဲ့ကြပါတယ်။ဒီလိုနဲ့ damage ရောက်လာပြီးကျန်တဲ့ဂျွန်ကိုဖမ်းဆီးပြီးဓာတ်နဲ့ထုတ်ခဲ့ပါတယ်။ဂျွန်ကြဆုံးသွားတဲ့အခါခလုတ်ကိုနှိပ်လိုက်ပြီးဒဏ်ရာမရဘဲအချိန်9မိနစ်နောက်ပြန်ရောက်လာခဲ့ပါတယ်။နောက်ပြန်ရောက်တဲ့ဂျွန်ဟာအိမ်သားထဲမှာပုံနေတဲ့သူ့ရဲ့ပုံတူဘွားကိုစောင့်ပြီးကလပ်ကိုပြန်ရောက်လာတဲ့အခါဓာတ်မိတ်ကိုနောက်ကနေတိုက်ခတ်ပြီးသူတို့ကိုကယ်တင်ခဲ့ပါတယ်
သူတို့နှစ်ဦးဟာကုတ်ကိုပုံတူပွားပြီးဂိုင်းဖွဲ့နိုင်ပြီးဆိုတာကိုသဘောပေါက်ပြီးဒီအဖွဲ့ကိုမက်ဂါတိုင်းစကွဲလို့အမည်ပေးလိုက်ပါတယ်။အဲဒီအချိန်မှာကယ်လီကရှန်တန်ကိုဘုံဖောက်ခွဲရေးဝစ်ဆောင်ဝစ်ပေးနေရောရှန်တန်ကဂျွန်ဟာဂိုင်းဖွဲ့ပြီးသူ့နောက်ကိုလိုက်နေကြောင်းသတင်းရခဲ့ပါတယ်။ရှန်တန်ဟာသူ့လူတွေကိုသူ့အိမ်ကိုစုဝေးစေပြီးအပြင်မှာဆမ်မီဆိုသူကိုစောင့်ခိုင်းထားပါတယ်။ဆမ်မီကအရေးတစ်ခုကိုမြင်ပြီးတနက်နေ့ချိန်လိုက်တဲ့အခါဂျွန်ကိုတွေ့လိုက်ရပါတယ်။ဒါပေမဲ့တငယ်ချင်းဟောင်းကိုမပြစ်နိုင်ပဲငင်းဆန်နေအောင်နောက်ထပ်ဂျွန်တို့ရောက်လာပြီးပုံတူပေါင်းတွေကမိုက်တယ်လို့ပြောခဲ့ပါတယ်။ဆမ်မီဟာရှန်တန်ကမကောင်းတဲ့လူဖြစ်နေပြီလို့သဘောတူပြီးသူတို့ကိုဝင်ခွင့်ပေးလိုက်ပါတယ်။ရှန်တန်ဟာကင်မရာကနေဂျွန်တွေကိုမြင်လိုက်ရပြီးသူ့လူတွေအားလုံးကိုလွတ်ခဲ့ပါတယ်။အထဲမှာဂျွန်တွေဟာအချိန်ကြီးသွားပြီးပေါ်လိုက်ပြလိုက်လုပ်နေရကြောင်းရှန်တန်ရဲ့လူတွေဟာအလွန်ရှုပ်ထွေးနေခဲ့ပါတယ်။နောက်ဆုံးမှာရှန်တန်ကဂျွန်တွေအများကြီးကိုကင်မရာမှာတပြိုင်နက်မြင်လိုက်ရတဲ့အခါသူတို့ဟာမက်ဂါတိုင်းစကွက်အဖွဲ့ကြီးဖြစ်လာပြီးဆိုတာသိလိုက်ရပါတော့တယ်။ဂျွန်တူဟာရှန်တန်ရဲ့မြေအောက်ခန်းကိုရှောက်သွားပြီးအဲ့ဒီမှာပတ်စံအိတ်ကိုခွန်အောက်မှာရှောက်ဖွေတွေ့ရှိခဲ့ပါတယ်။သူကမီကိုပုံဖောက်ပြီးပုံနေရောရှန်တန်ရဲ့လူတွေရောက်လာပြီးပြစ်ခတ်ခဲ့ပါတယ်။အဲ့ချိန်မှာကယ်လီဟာမိဖို့အကြောင်းမှာဘုံဖောက်ခွဲရေးဝစ်စုံကိုတွေ့လိုက်ရပြီးဒမိတ်ကသူမကိုလာနောက်ဆက်ခဲ့ပါတယ်။ကျွံရောက်လာပြီးဒမိတ်ကိုပတ်စံအိမ်နဲ့ရိုက်ချလိုက်ကသူ့ရဲ့နှစ်ဖူးတန်းရကိုလက်ညှိုးထိုးပြခဲ့ပါတယ်။ဒမိတ်ထွက်ပြေးသွားပြီးနောက်ကျွံဟာကယ်လီကိုသူနဲ့အတူထွက်ပြေးဖို့တောင်းဆိုခဲ့ပါတယ်။ရှန်တန်ရဲ့လူတွေဟာငွေတွေပြောင်းနေတာကိုသိလိုက်ရပြီးအားလုံးအပြင်ကိုထွက်ပြေးခဲ့ကြပါတယ်။ဂျွန်နဲ့ကယ်လီဟာဂက်ရဲ့ကားနဲ့မောင်းထွက်သွားခဲ့ပြီးဒမိတ်ကပြစ်ခတ်လိုက်တဲ့ကြီးစံဟာဂျယ်ရီရဲ့တန်ရာရထားတဲ့မျက်လုံးကိုထိမှန်သွားခဲ့ပါတယ်။ဂျွန်နဲ့ကယ်လီဟာဟိုတယ်တစ်ခုကိုရောက်ခဲ့ပြီးအခန်းငှားကနားနေရောတခြားဂျွန်တွေရောက်လာပြီးခလုတ်ကိုဘသူဘလောက်နှိပ်ခဲ့လဲဆိုတာအငင်းပွားခဲ့ကြပါတယ်။ကယ်လီကဒီလောက်အများကြီးဆိုရင်ဝက်ကိုအနိုင်ယူဖို့ငွေအားလုံးကိုသူတို့ပဲသိမ်းလို့ရကြောင်းပြောတဲ့အခါငွေခွဲဝေမှုနဲ့ပတ်သက်ပြီးထပ်မံအငင်းပွားခဲ့ကြပါတယ်။ညဘက်မှာရှန်တက်ဟာဂက်ရဲ့ကားကိုခြေရာခံမိပြီးဟိုတယ်တီနီယာကိုတည်သွားခဲ့ပါတယ်။အခန်းထဲမှာဂျွန်တွေအိပ်ပျော်နေရောဂျွန်တူကအပြင်ထွက်ပြီးသူတို့ဓမြတိုက်တုံးကပါလာတဲ့စာရွက်စာတမ်းတွေကိုအပေနောက်ကနေလှုပ်တာကိုတွေ့လိုက်ရပါတယ်။အဲဒီချိန်မှာနောက်ကနေလူတဦးရောက်လာပြီးသူ့ကိုတက်လိုက်ပါတယ်။ကယ်လီအော်တန်ကြောင့်ကြံတဲ့ဂျွန်3ဦးနိုးလာပြီးနောက်ထပ်ဂျွန်2ဦးကိုတက်သူဟာအခန်းထဲကနေထွက်ပြေးခဲ့ပါတယ်။ကယ်လီနဲ့ဂျွန်တွေဟာနှီကားအတိုင်းထွက်ပြေးခဲ့ပြီးဓလီကားကနေချန်တန်ရဲ့လူတွေရောက်လာတာကိုတွေ့လိုက်ရပါတယ်။ဓမီကတိုက်ခိုက်ဖို့ကြိုးစားတော့ကယ်လီကသူ့ကိုခြေထောက်နဲ့ကန်ချလိုက်ပါတယ်။ဂျွန်2ဦးကပရင်းပေါက်ကနေခုန်ချဖို့ကြိုးစားခဲ့ပေမဲ့မဖြစ်နိုင်တာကြောင့်ငွေအိတ်ကိုအရင်ပြစ်ချခဲ့ပြီးသူကိုယ်တိုင်လည်းဆင်းသက်ခဲ့ပါတယ်။သူငွေအိတ်ကိုပြန်ယူပြီးအခန်းထဲပြန်ဝင်တဲ့အခါရှန်တန်ရဲ့လူတွေရောက်လာပြီးဟိုတယ်မန်နေဂျာကိုပါတနက်နဲ့ချိန်ချောက်ခဲ့ပါတယ်။ဟိုတယ်အခန်းမှာကယ်လီကိုတယ်ရီကဖမ်းဆီးခဲ့ပြီးဂျွန်2ဦးကတယ်ရီကိုဂိမ်းတွေနဲ့အာယုံပြောင်းပြီးနောက်ကနေတတိလက်လွတ်ပြန်လုပ်ခဲ့ပါတယ်။ဂျွန်2ဦးဟာကယ်လီအတွက်ရန်ဖြစ်ခဲ့ပြီးဂျွန်2ဦးကနောက်ဂျွန်ကိုထိုးကျိတ်ခဲ့ပါတယ်။အဲဒီချိန်မှာတယ်ရီကတနက်နဲ့ပြစ်လိုက်ရာဂျွန်ရဲ့ကောင်ဟာပောက်ကွဲပြီးကယ်လီရဲ့ကိုယ်ပေါ်မှာသွေးရီပြီးသွားခဲ့ပါတယ်။ရှန်တန်ကဂျွန်တွေအားလုံးတည်ပြီးလို့ယူဆပြီးငွေအိတ်ကိုယူခိုင်းခဲ့ပါတယ်။နောက်ထပ်ဂျွန်2ဦးနိုးလာပြီးကယ်လီနဲ့စကားပြောဖို့ကြိုးစားခဲ့ပေမဲ့ကယ်လီကစိတ်ကုန်ပြီးတယောက်တည်းထွက်သွားပါတော့တယ်။ကြံခဲ့တဲ့ဂျွန်ဟာကားတော့ကိုကောက်ယူပြီးခလုတ်ကိုထပ်မနှိပ်တော့ပဲလက်ကောက်ကိုချုပ်ပြလိုက်ပါတယ်။နောက်ဆုံးကြံရည်တဲ့ဂျွန်ဟာရှီဟောင်းပစ္စည်းဆိုင်ကိုပြန်သွားပြီးဝက်ကိုအကူအညီတောင်းခဲ့ပါတယ်။ဝက်ကလည်းသူဟာအရင်ကအချိန်ခီးသွားခဲ့တဲ့နောက်ဆုံးဝက်ဖြစ်ကြောင်းနဲ့ဒီမွန်ရဲ့တပ်ဖြတ်မှုတွေဟာနောက်ဆုံးတဦးမကြံမချင်းရက်မှာမဟုတ်ကြောင်းရှင်းပြခဲ့ပါတယ်။ဂျွန်ဟာဝက်ရဲ့အကြံပေးချက်အတိုင်းကြံသေးရဲ့ဂျွန်တွေကိုတပ်ဖို့ဆုံးဖြတ်ခဲ့ပါတယ်။ဂျွန်ဟာဂျေးစီသွားပြီးလက်နက်တွေယူဆောင်ခဲ့တဲ့ရှန်တန်ရဲ့အိမ်ကိုဝင်ရောက်စီးနင်းခဲ့ပါတယ်။သူတို့နှစ်ဦးဟာရှန်တန်ရဲ့လူနှစ်ဦးကိုဖမ်းဆီးပြီးဂျေးကတယ်ရီကိုတိုက်ခိုက်ခဲ့ပါတယ်။ဂျွန်ဟာကယ်လီကိုရှာပြီးဓမိကိုတွေ့ရဲ့အခါဓမိကချက်ချင်းထွက်ပြေးသွားခဲ့ပါတယ်။ဂျွန်ဟာကယ်လီကိုလက်ကောက်ကိုစွန့်လိုက်ပြီးဖြစ်ကြောင်းပြောပြခဲ့ပြီးကယ်လီကလည်းသူ့ဆက်ပြီးကောင်းမွန်စွာနေထိုင်မယ်ဆိုရင်ခွင့်လွှတ်ပေးခဲ့ပါတယ်။ရှန်တန်ဟာသူတို့သုံးကိုဖမ်းဆီးပြီးဂျွန်ကိုတနက်နဲ့ချိန်ခဲ့ပါတယ်။ကယ်လီကဂျွန်ကိုကောက်ွယ်ပေးခဲ့ပေမဲ့ရှန်တန်ကသူ့လူတွေကိုကယ်လီကိုဖမ်းရှာခိုင်းပြီးဂျွန်ကိုရိုက်ချခဲ့ပါတယ်။ဂျွန်ဟာမင်းကကို့ဘာသာဘာမှမလုပ်တတ်ဘူး။မင်းလူတွေကိုပဲခိုင်းတတ်တာလို့ရဲရဲဝံ့ဝံ့ပြောလိုက်တဲ့အခါရှန်တန်ရဲ့လူတွေဟာပြစ်ဖို့ညှင်းဆန်ခဲ့ကြပါတယ်။ဂျွန်ကကယ်လီကိုငါမင်းကိုချစ်တယ်လို့ပြောလိုက်ပြီးရှန်တန်ဟာတနက်ကိုမြှောက်လိုက်တဲ့အခါမှာပဲဝက်ရဲ့တနက်ကြောင့်ရှန်တန်ကြဆုံးသွားခဲ့ပါတယ်။ဝက်ကငွေအိတ်ကိုယူပြီးဂျွန်ကိုပါတတ်ဖို့ရည်ရွယ်ခဲ့ပေမဲ့ကက်ကလာရောက်တိုက်ခိုက်ခဲ့တာကြောင့်ဝက်ထွက်ပြေးသွားခဲ့ပါတယ်။ဂျွန်နဲ့ကက်ဟာပြန်လည်သင့်မြတ်ခဲ့ကြပါတယ်။ခဏကြာမှဂျွန်နဲ့ကယ်လီဟာရှန်တန်ရဲ့ကားနဲ့မြို့ရဲကနေထွက်ခွာခဲ့ကြပါတယ်။ကယ်လီကသူ့အိတ်ကိုဖွင့်ပြလိုက်တဲ့အခါသူမကငွေတွေအားလုံးကိုခိုးယူလာခဲ့ကြောင်းတွေ့လိုက်ရပါတယ်
အဲ့ချိန်မှာဝက်ကငွေအိတ်ကိုသူ့တထေးစီပို့လိုက်တဲ့အခါအထဲမှာဘုံဖောက်ခွဲရေးဝစ်စုံသားပါတာကိုတွေ့လိုက်ရပြီးပောက်ကွဲမှုကြောင့်ဝက်တီဆုံးသွားခဲ့ပါ၏နောက်ဆုံးမှာကျွန်ဟာဓာတ်စီဆိုင်အိမ်သားမှာရှိနေရောဒီမုံဝစ်စုံနဲ့နောက်ထပ်ကျွန်တူရောက်လာပြီးငွေရီကိုပြန်တောင်းခဲ့ပါ၏သူဟာခဲလီကိုချစ်နေသူမဟုတ်တာကြောင့်မုံလာကျွန်ကခဲလီကိုသူ့ယူပြီးငွေရီကိုသူ့ကိုယူဖို့သဘောတူခဲ့ပါ၏ခဲလီဟာကျွန်ကသူမအတွက်ငွေရီကိုစွန့်လွတ်လိုက်တာကိုသိလိုက်ရပြီးသူမလည်းကျွန်ကိုချစ်ကြောင်းဝန်ခံခဲ့ပါဦးတယ်အဆုံးထိကြည့်ရှုပေးခဲ့တဲ့အတွက်အားလုံးကျေးဇူးတင်ပါတယ်ရှင်